တင်ဆက်ပေးတဲ့ဗီဒီယိုကိုဘယ်လိုမျိုး edit လုပ်ရမလဲဆိုတဲ့အကြောင်းနဲ့တင်ဆက်သွားမှာဖြစ်ပါတယ်။အဲ့ဒီအတွက်လူကြီးများအားလုံးကိုသမီးတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အဲ့လိုမျိုးဗီဒီယိုလုပ်ပြီးကြတော့သမီးတို့အလုပ်တကူ YouTube မှာလည်းတင်နိုင်တယ်မဟုတ်ရင် short video လုပ်ပြီးကြတော့လည်းတင်နိုင်ပါတယ်။အဲ့ဒီအတွက်သမီးတို့မှာအရန်ကိုခက်ခဲစရာဘာမှမရှိပါဘူး။ Play Store မှာတွားလိုက်ပါ။ Play Store မှာတော်ပြီကြတော့ဒီ search ပါမှာပေါ့နော်။ Cartoon Founder ဆိုပြီးကြတော့ဒီလိုမျိုးပုံစံနဲ့ပြီးရင်ဒီမှာသမီးတို့မှာအများကြီးပေါ်နေမှာဖြစ်ပါတယ်။ဒီမှာသမီးတို့ဒါလည်းတုံးနိုင်တယ်ဒါပေါ့နော်သမီးတို့ဒါပုံစံလေးအားလုံးတုံးနိုင်ပါတယ်။သမီးကတော့အခုဒီတစ်ခုကိုဒီ app တစ်ခုကိုတုံးပြီးသွားမှာဖြစ်ပါတယ်။အဲ့ဒီ app ကို install မလုပ်ရသေးဘူးဆိုလည်း install လုပ်လိုက်ပါ။သမီးကတော့ install လုပ်ပြီးသွားမလို့ကဲဝင်ရအောင်။သမီးတို့ဝင်လိုက်မယ်ဆိုရင်သမီးတို့မှာဒီလိုမျိုးပုံစံနဲ့ပေါ်နေမှာဖြစ်ပါတယ်။ဒီလိုမျိုးပုံစံလာပြီဆိုသမီးတို့က record ပေါ့နော်သမီးတို့ဖုန်းရဲ့ record ပေါ့နော်ဒီအပေါ်မှာရှိမှာပါ record လုပ်တဲ့ဟာအဲ့ဒါကိုသမီးတို့ဖွင့်ပေးရမှာဖြစ်ပါတယ်။ဖွင့်ပြီးကြတော့သမီးတို့ record စလုပ်လို့ရပါပြီ။အဲ့လိုမျိုးလာပြီဆိုရင်သမီးတို့မှာဒီပြီးမှာဒီ play game start ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပါ။ game start ကိုနှိပ်လိုက်မယ်ဆိုရင်သမီးတို့မှာပေါ့နော်ဒီမှာ level 40အထိရှိတယ်သမီးတို့အစားကနေစစော်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးတို့အစားပထမ1ကိုနှိပ်လိုက်ပါမယ်သမီးတို့မှာဒီလိုမျိုးပုံစံလာပြီဆိုရင်ဒီမှာသူက4ခုပဲပေးထားပါတယ်ဒီမှာဆိုရင်သမီးတို့1ခု2ခု3ခု4ခုပဲပေးထားတယ်သမီးတို့နောက်ထပ်ပုံစံလိုချင်တယ်နောက်ထပ်အကောင့်ပြောင်းချင်တယ်ဆိုရင်ဒီအောက်မှာအစမ်းရ box လေးနဲ့မြင်မှာဖြစ်ပါတယ်ဒီအစမ်းရ box ကိုတစ်ချက်နှိပ်လိုက်ပါနိုင်လိုက်ပြီဆိုသမီးတို့မှာဒီလိုမျိုး box လေးလာမှာဖြစ်ပါတယ်သမီးတို့ကဒီမှာသူကပြောတာကြော်ရံခဏလေးကြည့်ပေးရမယ်လို့ပြောထားပါတယ်သမီးတို့ကဒီနေရာကိုတစ်ချက်နှိပ်လိုက်ရုံပါပဲပြီးပြီဆိုမြင်တွေ့ရတဲ့အတန်းမှာပဲဒီအပေါ်မှာအနီရောင်လေးပေါ်နေတယ်အောက်မှာအစမ်းရောင်လေးပေါ်နေပါတယ်အဲ့နေရာကိုသမီးတို့နှိပ်လိုက်မယ်ဆိုအကောင်လေးပြောင်းသွားမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးနှိပ်ပြပါမယ်ဒီမှာမြင်တွေ့ရတဲ့အတန်းမှာပဲအကောင်ကတစ်ခုပြီးတစ်ခုအဲ့လိုမျိုးပုံစံနဲ့ပြောင်းသွားမှာဖြစ်ပါတယ်အဲ့ဒီအတွက်လူကြီးမများပဲအကောင်ကိုလိုချင်တော့အဲ့လိုမျိုးအကောင်ကိုဒီမှာအလွယ်တကူရွေးချယ်လို့ရပါတယ်ပြီးပြီဆိုရင်ဒီဘေးမှာ okay ဆိုတာလေးရှိပါတယ် okay ကိုနှိပ်လိုက်ပါပြီးရင်သမီးတို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ဒီမှာဆိုရင်ကြည့်နိုင်ပါတယ်ဒီဘေးမှာဒီလိုမျိုးပုံစံနဲ့ပေးထားတယ်ဒီမှာအနီရောင်ဒီမှာအစမ်းရောင်နဲ့ပေါ့နော်အဲ့လိုမျိုးပုံစံကိုသမီးတို့ဆော့ပေးရမှာဖြစ်ပါတယ်ဒီမှာသမီးဆော့ပြရပါမယ်အဲ့လိုဆိုသမီးအရှိသွားမယ်ဆိုဒီအစမ်းရောင်ကိုနှိပ်ရမှာဖြစ်ပါတယ်ပေါ့နော်အဲ့လိုမျိုးအရှိသွားနေတယ်ပြီးရင်ဒီဘီကိုသွားချင်ဒီအနီရောင်ကိုနှိပ်လိုက်ရုံပါပဲပြီးရင်အရှိသွားလိုက်ပါပြီးရင်သမီးတို့ကဒီလိုမျိုးဒီမှာပေါ့နော် ဆော့ပြရမှာဖြစ်ပါတယ်သူပြုတ်ကျလာပြီဆိုသမီးလိုမျိုးပုံစံနဲ့ပြေးပြီးသွားပေးရမှာဖြစ်ပါတယ်ဒါသမီးတို့ record လုပ်နေတယ်ဆိုတော့သမီးတို့ပုံစံတစ်ခုပြီးတစ်ခုပြောင်းချင်တယ်ဆိုရင်ဒီဘေးမှာပေါ့နော်ဒီကင်မရာပုံစံလေးမြင်ရမှာဖြစ်ပါတယ်အဲ့ဒါကိုနှိပ်လိုက်မယ်ဆိုရင်သမီးတို့ပုံစံကဒီလိုမျိုးပုံစံနဲ့ပြောင်းသွားမှာဖြစ်ပါတယ်မြင်တွေ့ရတဲ့အတန်းမှာပဲအဲ့လိုမျိုးဆိုရင်သမီးတို့ record လုပ်နေတဲ့အချိန်ပေါ့နော်အဲ့လိုမျိုးနည်းနည်းပုံစံပြောင်းပြီးကျတော့ record လုပ်ပေးပါအဲ့လိုဆိုရင်ကြည့်ရတာလည်းအဆင်ပြေတယ်ပြီးရင်လာတယ်ပြီးရင်ဒီမှာပါအဲ့အကောင်ကတော့ပြန်သွားပါပြီအဲ့လိုမျိုးသမီးတို့တစ်ခုပြီးတစ်ခုဆော့ပြရမှာဖြစ်ပါတယ်သမီးတို့ဒီလိုဆော့တဲ့အချိန်မှာနော်ဘယ်မိနစ်စာရလဲဆိုရင်ဒါ level 1ဆိုတော့သမီးတို့မှာ4မိနစ်စာကိုရပါတယ်4မိနစ်စာသမီးတို့အလွယ်တကူနဲ့ဆော့လို့ရပါတယ်ဒါ4မိနစ်စာကိုသမီးတို့ဗီဒီယိုလုပ်နိုင်ပါတယ်ဒီမှာဆော့ပြလိုက်ပါဒါဆော့နေတာကိုဖြစ်နိုင် record ကိုဖွင့်ထားပေးပါပြီးရင်ဒီမှာတူသွားနေတဲ့ချိန်ဒီလိုမျိုးပြေးသွားရမှာဖြစ်ပါတယ်တေးသေးချာနဲ့ဆော့ပြရမှာဖြစ်ပါတယ်ဒါ level 1မလို့သူ့မှာ4မိနစ်စာပဲရတာဖြစ်ပါတယ်သူ့မှာကျတော့ level 40အထိရှိတယ် level ထပ်တိုးသွားရင်ကျတော့သူ့မှာအကောင့်လေးပို့ပြီးကျတော့ဗောနော်အခုကသူတို့အကောင့်ဆိုရင်4កောင်ပဲယူလို့ရထားတာပါ level တစ်ဖြည်းဖြည်းတိုးသွားပြီဆိုသူ့မှာအကောင့်လေးတစ်ခုပြီးတစ်ခုပေါ့နော်တစ်ကောင်ပြီးတစ်ကောင်တိုးလာပါတယ်5កောင်6កောင်အဲ့လိုမျိုးဖြစ်သွားတယ်အဲ့လိုမျိုးဖြစ်သွားတဲ့အချိန်ဆိုရင်သမီးတို့မှာ record လုပ်တဲ့အချိန်10မိနစ်စာမဟုတ်ရင်လည်း9မိနစ်10မိနစ်စာကိုသမီးတို့အလွယ်တကူ record လုပ်နိုင်ပါတယ် Okay ပြီးရင်ဒီအဝိုင်းထက်ရောက်လာပြီဆိုရင်ဒါသမီးတို့အောင်သွားတာဖြစ်ပါတယ် Okay ဒီဗီဒီယိုကိုသမီးတို့ record လုပ်ပြီးပြီအခုသမီးတို့တွားပြီးကြတော့ edit လုပ်မှာဖြစ်ပါတယ် edit လုပ်ဖို့လဲသမီးတို့ဖုန်းကနေပဲ edit လုပ်သွားမှာဖြစ်တဲ့အတွက်ဘာမှကိုစိတ်ပူစရာမလိုပါဘူးအဲ့လိုဆိုရင်သမီးတို့ edit လုပ်တဲ့ app ထဲသွားရအောင် edit လုပ်ဖို့ app ကြတော့လူကြီးများအတွက်ပဲ app ကိုအဆင်ပြေတော့အဲ့ဒီ app ကို Play Store မှာအလွယ်တကူ download လုပ်နိုင်ပါတယ်
တမီကတော့အခုတီးတဲ့အတိုင်းပါပဲတမီကတော့ Guide Master ကိုတုံးတော့မှာဖြစ်ပါတယ်အဲ့ဒီအတွက်တမီတို့ Guide Master ထည့်သွားလိုက်မယ် Guide Master ထဲဝင်လာပြီဆိုရင်ဒီအပေါ်မှာ create new ဆိုတာကိုနှိပ်လိုက်ပါမယ်ပြီးရင်ဒီမှာတမီတို့ကYouTube မှာတင်မယ်ဆိုရင်တမီတို့ဒီ size ကိုယူနိုင်ပါတယ်တကယ်တော့ short video တင်မယ်ဆိုရင်ဒီမှာပုံစံလေးအများကြီးရှိပါတယ် TikTok မှာတင်မယ်ဆိုရင်ဒါ size ယူလို့ရပါတယ်ဒီမှာမျိုးစုံရှိပါတယ်တမီကတော့အခု YouTube မှာတင်မှာဖြစ်တဲ့အတွက်ဒီ size ကိုပဲယူပြီးကြတော့အောက်မှာ create ကိုနှိပ်လိုက်ပါမယ်ပြီးရင်တမီတို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ပြီးရင်တမီတို့ခဏတော့ screen record လုပ်ထားတဲ့ဟာကိုဒီမှာလာထည့်ပေးလိုက်ရမှာပဲဒီမှာပြီးပြီဆိုရင်တမီတို့ခဏတော့ record လုပ်ထားတဲ့ video ပေါ့နော်ဒီမှာလာထည့်ပေးရမှာဖြစ်ပါတယ်ထည့်လိုက်တဲ့အချိန်တမီတို့ဒီမှာ edit လုပ်တဲ့အချိန်ပေါ့နော်ဒီမှာကြောင်ရဝင်နေတယ်ဆိုရင်ဒီကြောင်ရဝင်နေတဲ့အပိုင်းကိုတမီတို့ဖြည့်ရမှာဖြစ်ပါတယ်ဒီနာတော့ပြီးကြတော့ဒီလိုမျိုးပုံစံနဲ့ပေါ့နော်ဒီမှာဖြတ်လိုက်ပါပြီးရင်ဒီမှာဒါလေးတော့ထားလိုက်ပါဒီတမီတို့စဆော့တာဒီနားနေစဆော့တာဖြစ်တဲ့အတွက်တမီတို့ကစဆော့တဲ့နေရာကနေထည့်ရမှာဖြစ်ပါတယ်โอเคဒီလိုမျိုးပုံစံပြီးရင်ဒီဘီမှာအလယ်မှာပေါ့နော်ကြောင်ရဝင်နေတဲ့အဲကြောင်ရဝင်နေတဲ့ဟာကိုတမီတို့ကဖြတ်ပေးရမှာဖြစ်ပါတယ်ဒီမှာမဝင်ဘူးโอเคဒီလောက်ဆိုရင်တမီတို့မှပြီးသွားပါပြီဒီလောက်ပြီးပြီဆိုရင်ဒီမှာမြင်တွေ့ရမှာဖြစ်ပါတယ်ဒီဘေးမှာဒီလိုမျိုးအစမ်းရအောင်ဒီမှာအနီရပေါ့နော်ဒီလိုမျိုးပုံစံနဲ့မြင်ရတယ်တမီတို့ဗီဒီယိုတင်တဲ့အချိန်အဲ့လိုမျိုးပုံစံမဖြစ်ချင်ဘူးဆိုရင်ဒီဗီဒီယိုကိုတစ်ခေါက် select လုပ်လိုက်ပါပြီးနည်းနည်းအောက်ချလိုက်မယ်ဆိုရင်တမီတို့မှာဒီနားမှာပေါ့နော်ဒီလိုမျိုးပုံစံနဲ့မြင်ရမှာဖြစ်ပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီနှစ်ခုလုံးကိုချိတ်ပေးလိုက်ပါပြီးရင်ကိုဆွဲနိုင်တယ်လို့ပေါ့နော်ဒီလိုမျိုးပုံစံနဲ့ဆွဲပေးလိုက်ပါโอเคအဲ့လိုဆိုရင်လည်းဒီမှာကြည့်ရတာအဆင်ပြေနေပါတယ်ပြီးရင်တမီတို့ဒီလောက်ထိလောက်ပြီးပြီဆိုရင်ဒီဗီဒီယိုမှာပေါ့နော်ဒီကတ်တွန်းဗီဒီယိုမှာတမီတို့ကသူတို့အတန်ပါနေတယ်သူတို့ရဲ့အတန်တမီတို့ကဖြတ်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်တမီတို့ကသူတို့အတန်ကိုလုံးဝဖြတ်ရမှာဖြစ်ပါတယ်ဖြတ်ပြီးကြတော့ background တက်မှာကြတော့တမီတို့ YouTube ဖြစ်ဖြစ် Google ဖြစ်ဖြစ်တမီတို့ရဲ့ကိုယ်ပိုင် channel မှာပဲရှိပါတယ် copyright မမိတဲ့ music အဲ့လိုမျိုး music ကိုဒီနားမှာလာထည့်ပေးရမှာဖြစ်ပါတယ် background music ကိုတော့ဖြစ်နိုင်ထည့်ပေးကြပါ background အတန် music ပါတယ်ဆိုရင်ကြည့်ရတာလည်းအဆင်ပြေတယ် music ကိုထည့်ဖို့ဆိုရင်ဒီတမီပြထားတဲ့နေရာကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးဆိုရင်ဒီမှာတမီတို့ download လုပ်ထားတဲ့ဆိုရင် download မှာဖြစ်မှာရှိမှာဖြစ်ပါတယ် song ဆိုရင် song မှာရှိနေမှာဖြစ်ပါတယ်တမီတို့ alert ကိုနဲ့ထည့်လို့ရပါတယ်အခုတမီမှာရှိတဲ့ copyright music တစ်ခုကိုချက်ပြလိုက်ပါမယ်ပြီးရင်ကြည့်နိုင်ပါတယ်ဘယ်လိုမျိုးပုံစံဖြစ်သွားလဲဆိုတာကိုဒီလိုမျိုးပုံစံနဲ့တမီတို့လုပ်ပြရမှာဖြစ်ပါတယ်ဒါကတော့ဘာမှခက်ခဲမှုလည်းမရှိဘူးတမီတို့ဗီဒီယိုလုပ်တဲ့အချိန်ဆိုလည်းဘာမှခက်စရာမရှိဘူးသူကဆော့ပေးလိုက်ရုံပဲဆော့ပြီးကြတော့တမီတို့ဆော့တဲ့အချိန်အတိတ်က record လုပ်လိုက်ရုံပါပဲ record လုပ်မယ်ဆိုရင်ဒီဗီဒီယိုကိုတမီတို့ edit လုပ်ပြီးကြတင်နိုင်ပါတယ်ဒီလိုမျိုးဗီဒီယိုကတော့အခု YouTube မှာလူတော်တော်များများလုပ်ပြီးကြတော့ပတ်စံလဲလုပ်ရှာနေတယ်ပြီးရင်သူတို့အလုပ်လဲဖြစ်နေပါတယ်အဲ့ဒါကြောင့်မလို့ဒီဗီဒီယိုကိုတင်ရခြင်းဖြစ်ပါတယ်ဒီဗီဒီယိုကိုနှစ်သက်တဲ့ဆိုရင် like share comment လုပ်ပေးကြပါနားမလည်တဲ့နေရာရှိရင်လည်း comment box မဟုတ်ရင် Telegram group မှာလာရောက်မေးမြန်းနိုင်ပါတယ်ပြီးဆုံးကြည့်ပေးတဲ့လူကြီးမများအားလုံးကိုအထူးပင်ကျေးဇူးတင်ပါတယ်ရှင်